မင်္ဂလာပါခင်ဗျာ2023ခုနှစ်မေလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလာဗီဒာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာဗီဒာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာပဲခူးတိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်ထက်5ဒီဂရီဆယ်စီယပ်စကိုင်းတိုင်းထပ်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့အေရအိုင်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းဒေသကြီးအောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးချင်းပြည်နယ်မှာမေလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့ပူချိန်များမှာ6မြို့မှာ45ဒီဂရီဆယ်စီယပ်နဲ့မင်းဘူးမြို့မကွေးမြို့အောင်လံမြို့တောင်တင်းကြီးမြို့ပြည်မြို့နဲ့ပေါ်လခဲမြို့တို့မှာ43ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာမူဆယ်မြို့မှာ3.23လမ်းမနဲ့ပမော်မြို့မြောက်ဦးမြို့နဲ့လောင်းလုံးမြို့တို့မှာ3.34လမ်းမစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနာရီခွဲချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံရမင်္ဂလာပင်လယ်ရောတောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောတို့မှာတိမ်ရနေငယ်မှာတိမ်ရတင်းအတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်ရတင်းအတင်းဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်ရနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရုံနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ရောအခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ရောအခြေအနေကတော့မင်္ဂလာပင်လယ်ရောတောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောတို့မှာတိမ်ရနေငယ်မှာတိမ်ရတင်းတင်းဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်းတင်းရှိပါမယ်လိုင်းမြေမှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၆ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်နံနက်အထိခမန်းချက်များအနေနဲ့ရတော့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတစ်ချုံရွာပြီးမကွေးတိုင်းဒေသကြီး၊အေရအိုင်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည့်ရတဲ့အတင်ဖြစ်တော့ပါမယ်။အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
Nibione, Nidua, Nebian, Ti, Muliwada, Chini, Kamajama, Niaquaja, Mooning, Tichon, Yanimare, Amazon Gujima, Lisa degree, says here, Tia Chow degree, Fahrenheit, Anazon Gujima, Nasashi degree, says here, Shisane degree, Fahrenheit, Shinaimare, Jango Mune, Nidua, Nebian, Ti, Muliwada, Chini, Kamajama, Tay, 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 Tito Mame, Amazon Gujima, Lisa degree, says here, Tia Lee degree, Fahrenheit, Anazon Gujima, Nasachau degree, says here, Kunasa Go degree, Fahrenheit, Shinaimare, Mandalim Mune, Nidua, Nebian, Ti, Muliwada, Chini, Kamajama, Niaquaja, Mooning, Ticho, Yanaimare, Amazon Gujima, Tonsa Go degree, says here, Tiani degree, Fahrenheit, Anazon Gujima, Nasakuni degree, says here, Shisadi degree, Fahrenheit, Shinaimare, Now me yet do a commander and in aro. Nibido, Pagodani daji, Tanina idani daji, Kachimbine, Shamine down by, Ashebine, Kayabine, Kayimbine, Mumbine Roma, Nia Quaja, Mutichon, Yonai Mare. Mingala Mileo, Chine, Digname your Masano J, Saton Dose and I, Jane, thank you, Jamiaya. Mingala Mileo, she down my ma, she young Allah, Natana Saton Yaninai, Lipiana, you want to who Pibonai Mare. Asoba Lipiane Yamaha, Umu Akaula Nabi, Goya Nala, Natown Satun Yanima, Monang Pito Yoshinanga, Miaquato, Sale Juliana B, Sayang Allah, Natown Satun Yanima, Bingala Bileo, Shita Mai Nai, Cyclo Monai Pito, Akaula Nainelo, Kamayavare, Pincha Bonsambu Moremiae, Kamanja Miaia, Yua Jumoridane, Yakai Gauran Nito, Yoshinai Madapi, Goya Nala, Natown Satun Yanima, စလီယံငါလာ2023ရဲ့အထိမြို့ဝကျွန်းပေါ်မုဒ္ဓမာကွေရခိုင်ကောင်းရဲတရှောင်းနဲ့ကမ်းလွန်ပြည်လေမြို့မှာမကြာခဏမုဒ္ဓလီပြည်များကြာရောက်ပြီးလှိုင်းကြီးရမှာလှိုင်းလွန်ကြီးနိုင်ပါတယ်မုဒ္ဓလီပြည်ကြာစဉ်ရေပြည်မြေပြည်လေဟာတနအီကိုမိုင်း၈၀မှာမိုင်း၉၀ခန့်အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းရပါတယ်ယခုအချိန်မှာမုံတိုင်းစတင်စပြုခြင်းမရှိသေးပါသဖြင့်ခန့်မှန်းချက်များအားလုံးဟာတိုင်းထွာ
Liame Lanjong, a new mule Bianlani Vare, Muliwadane, Slavia, New Jamu Zitana Nepi, a chain in the Vini, Dutcha Yashide, Commander Miago, Sala Tobian Bidoma Pibare, a jam buja, a soba Pibolanine, Cyclone Monae Shijong, Living the Kachin, Mojijin, Yodia Yijinne do, Mibu Jimia Pibonai Madepi, Gomian Dida Nima, Nitan Jadumia Nepi, Mibu Mu and Yagulaga. မြန်မာကံရတချောင်းနဲ့မြင်းငယ်ချောင်းငယ်များနေမှာနေထိုင်ကြသူများနေဖြင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်နိုင်ရောကြောင့်ကျိုးတင်သတိပြုနေထိုင်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန်တိုင်ရင်းနဲ့မြန်မာကံရတချောင်းနဲ့ကမ်းလွန်မီလေမျိုးရှိကန်နီကံဝင်ငါဖန့်ရေရင်များတင်းမောင်းများနေဖြင့်လေကျိုးတင်သတိပြုရှောင်ရှားနိုင်ပါရန်နဲ့ပြည်သူလူထုအနေဖြင့်မိုးလေဝသနဲ့စလားပြည်ရညွှန်ကြားမှုဇီထနာရဲ့အချိန်နဲ
အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ့နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗီရာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။